ดูดิยาเมโกชินะเมยอะรอแมซุซุมาบาโอบีตะเมียณีไทนาอะรอสิงคโปร์มาบาโอบีปีบะเมโกนี่ဖြစ်တော့တေချာလေးပို့ပြီးတော့အားရစိုက်ဖြစ်ပြီးပါမယ်ဟုတ်ပြီဟုတ်လူနာကတော့ဝါချံအမြဲပေါက်နေတာကုညီပြီးပြအောင်ညှောချကုတာပေးပါဆရာကြီးလို့ပြောထားပါတယ်ဟုတ်ပြီအင်္ဂလိပ်ဆရာအထူးကုဆရာဝန်နေနဲ့စင်ကာပူမှာကုရလေမပြောက်လို့ပါရှင်ဆိုပြီးပြောထားပါတယ်ရှင်အဲ့ဒါတော့တမီးရေဟိုမပြောက်တာကတော့ကုရဲ့ဓာတ်ခံပေါ့နော်ဆရာကြီးကြီးမြတ်တိုင်ရင်စီးပညာမှာတည်ထားဖို့ကအပူလွန်နဲ့ယောဂလာအေးလွန်နဲ့ယောဂလာတာနှစ်ခုရမယ်ဝါချံဆရာကိုမြတ်တိုင်ရင်စီးပညာအပူနဲ့အပုတ်လို့ပြောတယ်အပူများတယ်ပေါ့ဥမာတမီးတို့ဒီရွေတွေမှာဆိုရင်အစာအာဟာရတွေမှာအာဟုရှာဘူးတို့မုံတီတို့ချင်ငံဆက်တို့နော်ရှူရှဲတို့ဆက်ရှိန်တို့တင်မောတီထောင်းတို့နော်ချူမြဆိုလို့ပြောလိုက်တာကိုစားချင်းစိပေါက်တဲ့အဲ့ဒါဆိုတော့အပူရှိရောအပူရှိတဲ့အပြင်ကိုဝင်သွားမဲ့အချိန်မှာဝင်ရချုပ်နေတယ်ပုံမှန်မက်ဆူရှင်းပေါ်မဲ့အချိန်မှာအဲ့ဒါကြော်နေတယ်ဆိုရင်အထက်မှာအပုတ်နဲ့အပူရှိရင်ဝက်ချံထွက်တာပဲဒီဝက်ချံထွက်တာနော်တောက်စီးလင်းစင်းနဲ့ပြောက်နိုင်တယ်အဲ့ဒီအပူနဲ့အပုတ်ကအထက်ကိုစံပြီးကန်ပြီးဆိုရင်တချီတီကြွားတတ်တယ်ငယ်လေးနဲ့တွားကျူးတတ်တယ်နှာခေါင်းနေအနက်မရဖြစ်တတ်တယ်ထိတ်ခတ်လာလို့နော်နောက်ကမျက်စိတွေပုံဝေတည်တတ်တယ်အခုဖြစ်တဲ့အချိန်လေးကဒီမျက်စိထဲမှာသိပ်မဆိုးရင်လည်းလွယ်လွယ်ကောင်းတော့ဘာကောင်းလဲဆိုရင်အပူနဲ့အပုတ်ကိုလျှော့အပူကအစာအာဟာရတွေနော်ခုနပြောတဲ့အာဘူးရှာဘူးမုန်တီချင်ငံဆက်ရှူရှဲဆက်ရှိန်တမောတီတော့ဒါဒီနားနိုင်ငံတွေမှာပြည်ပကမျိုးဆိုပဲစင်ကာပူမဟုတ်လားဒီမြေအကုန်ရှိတယ်နော်အဲ့ဒါဒီရှော့စားပါနောက်ဝင်းသွားခြင်းရင်ဝင်းကိုအောက်မထားနဲ့ချုပ်မထားနဲ့သွားစီးသွားခြင်းရင်စီးကိုအောက်မထားနဲ့ချုပ်မထားနဲ့သွားနောက်ယာတိသေးကိုမှန်အောင်ကြိုးစားယာတိသေးမှန်အောင်ကြိုးစားနေရမှာဘာနဲ့ကြိုးစားရမလဲဆရာကြီးရေလို့မေးရင်ယာတိသေးပေါ်မဲ့အချိန်ပေါ်တတ်တဲ့အချိန်မှန်ခြင်းရင်မပေါ်ခင်9ရက်လောက်မှာအခါအရသာလေးတစ်ခုစားစားပြရတယ်ကိုဒေသမှာရှိတာပေါ့ဥမာမေဇီလီရဲ့ရှိမေဇီလီရဲ့ဟင်းကျူခွေတော်ရဲ့ပေါပန်းဖြူကျဲငါသည်အကျော်တော့မဟုတ်ဘူးเนาะအကျော်လို့ကရှောင်းမှာကျော်ရစမ်းအဲ့ဒါလေးကိုပြုတ်တိုးမဲ့ချက်စားမဲ့ဆိုရင်ယာယီသေးမှန်သွားလို့ရှိရင်အပူလေးစင်မဲ့အပူလေးကောင်းမဲ့ဆိုရင်လင်းစည်းတော်လိမ့်မို့မလွယ်ပျောက်သွားမှာဟုတ်ကဲ့လင်းစည်းအနေနဲ့လို့မှာပေါ့ဒါဆိုမင်းကလေးတွေကောင်းချင်းငါးပြားတဲ့မှာဆံမီကောင်းချင်းအရေးပြားကြီးကောင်းချင်းဆိုတာရေးပါတာဟုတ်အဲ့ဒါရေးမချိုးခင်10မိနစ်စောမကြီးမဲ့ရေးကျဲကျဲလေးကိုမပွတ်နဲ့เนาะတိတ်ပြရမယ်ဒါလေးတိတ်တာပြန်ရေချိုးရေချိုးတဲ့အခါမှာပူတဲ့ကာဗိုလိတို့တမာတို့ကဲ့သို့ဆက်ပြာမျိုးမတုံးနဲ့အခုခေတ်မှာမကြီးမဲ့ဆက်ပြာတို့တစုံလက်ပတ်ဆက်ပြာတို့ဆိုတာအများကြီးပေါ်နေပြီအဲ့ဒါကိုတိုက်ပြီးမယ်ဆိုရင်သမီးအသားဟာချောသွားပါလိမ့်မယ်လို့နော်လိမ့်နာဟာနေ့ဦးတနခါလိမ့်ညအိပ်ရောင်ကရမက်လိမ့်ကရမက်ကမမဲဘူးတကယ်တမ်းကျတော့သူကသာမဲတာလိမ့်ရင်ဖြူတယ်အဲ့လိုမှန်မှန်လေးလေးရှိရင်သမီးဝချာလွယ်လင်းတကူလည်းပျောက်သွားမှာပါလို့နော်အနည်းတော့ပါပျောက်သွားမှာကရမက်လင်းလို့ရှင်နော်ကဲအားလုံးမိကုမိပြတာတွေကျေးဇူးတင်နေအားလုံးပဲအစာဝအနာကင်းပါရှင်ကြပါစေလို့ဟုတ်ဖေးချားပေးရကျေးဇူးပါရှင်ဟုတ်ပြီ